ตรงนี้น้องดัชกาพาวเวพยาตานี่อ่ะแต่เพื่อนตัวแก่ท่องคนนี้อ่ะอีจาวีสมุทรเนบยาเปล่าด้าตัวคู่กุลีมาสามีเนี่ยมันน่าสาดีน่าเอางายอะไรกูเนี่ยนั่นแหละไม่รู้อะไรเคลียร์เนาะมีดาวคือเลี้ยงที่ไหนตัวมันน่าสาดีงูจะต้องเรากูเนี่ยถ้าไม่โดนตัวแก่ท่องงายอ่ะงูงาตัวแก่ท่องงายอ่ะถ้าไม่โดนตัวแก่ท่องงายอ่ะมีดาวคือเลี้ยงที่ไหนตัวมันน่าสาดีงูงาเราเรากูเนี่ยปีมียาโกบิตทุกกูเลี้ยงกูเลี้ยงมาหมดลงเช่ายาก้าวเนี่ยมีดาวคือเลี้ยงที่ไหนตัวมันน่าสาดีงูเลี้ยงเราเรากูเนี่ยสอดลาลงนี่มาลาจะต้องในจอลีเดียไอ้ลูกลูกยัดดีลูกยามาเลยเออเราพิจารณามาเมนูกาเมนูอับายบอกว่ามันจะตีเรียบเนาะมันเลี้ยมันเลี้ยจ้าลาโรเอเชียมามีแต่มาเก่าเผยไปแล้วหมดด้วยไปอ้อมาเก่งเราเปล่าเนี่ยโอ้จ้าโอ้จ้าแซนด์บีชิทองเจ้าข้าวงูเพี้ยแซนด์บีชิทองเจ้าประตูข้าวงูเพี้ยงข้าวเลยไม่ยับายข้าวประตูข้าวไม่เพี้ยงข้าวไหมประตูว่าอุ้งน้องมาไม่ใช่ยังรอคุณเลยเออพ่อแม่สุรชินะตอเลดีคอนเซนุเนี่ยพัตเตยมาออนเอจายวะเนาะถ้าแม้ตุลุมาตีดากาตุลุเยอุนองเทมาชีบริมเวชีเยสุรว่าตุลุอับบาจองดิลุมุพเชนียาสุรว่ามาตีจ้าชาวสเลยมาตุลุเยอับบาโปมานีจ้าดีเลยวะเนาะพิลชินอตคูนอตคูกาดีพ่อแม่จอมิวมิVPN จองดิลุมุพโจทัลเลสุรอุสากุตเชนาทันทีอ่ะวะเนาะมีอันนี้ต้องรู้สิพี่จ่ายแล้วลูกยังไปยี่มันเลยมีเฟซบุ๊กดีกูเฟซบุ๊กต้องส่วนนี้จ่ายอะไรกูรู้จังหวะมีมาบิดาเฟซบุ๊กต้องส่วนดูนั่นน่ะเสพชาเลยชีรู้ตีอะไรแล้วเฟซบุ๊กต้องส่วนดูนั่นน่ะเสพชาเลยก็มีมาเก่าหนิบ่เนาะนั่นน่ะเสพชาเลยมาตัวเราเนี่ยกูพยายามจะเด็ดเดี๋ยวบ่ VPN พยายามจะจีเด็ดเลยแต่เกเรถ้าพยายามจะจีเด็ดบาร์นั่นสัตว์ที่ขึ้นชื่อสากเรียก VPN พยายามตัดลาไล่ได้จังหวะส่วน VPN มันเนี่ยกู VPN ตัวเราเนี่ยกูจังหวะเปียงเลยต้องส่วนแก่อะไรดูผิดผิดเลยจังหวะดูไปคราวเลย VPN ต้องส่วนมูပြဿနာကြီးတနေကြရတယ်မှာပါလိမ့်မယ်အခုဆိုပိုးဆိုးသွားပြီပေါ့နော်ဆိုတော့ဒီ VPN ပြဿနာ Facebook ကိုပိတ်ပင်ကန့်သတ်ဖို့နောက်ဆက်ကစူးစမ်းတဲ့ပြဿနာရဲ့နောက်ဆက်တွဲကွင်းဆက်တွေအဖြစ်နဲ့ Internet Provider Company တွေပေါ့နော် Internet Provider Company တွေလည်းအကြီးကျယ်ထိတယ်ဟိုမှာဟို Telecom တွေနဲ့ပေါင်းစပ်ပြီးလုပ်နေတဲ့ Internet Provider Company ရှိတယ်နောက်တော့ CMW တွေဘာလို့ CMW တို့ဘာလို့လဲချိတ်ဆက်ပြီးလုပ်နေတဲ့နိုင်ငံတကာ Internet Cable Line တွေနဲ့ချိတ်ဆက်ပြီးတော့လုပ်နေတဲ့အဖွဲ့အစည်းတွေရှိတယ်အကောလုံးအဲ့ဒီinternet သမားတွေအကုန်လုံး internet provider content internet provider တွေပေါ့နော်ဟိုဘာလဲဆို internet service provider ISP ပေါ့အကုန်လုံးအဲ့ဘက်တွေအကုန်လုံးလဲဂျွန်းနေပြန်နေရပဲဆိုတော့21ခင်းချင်းစကြရရသူတို့အကုန်လုံးတို့ခါရောက်တယ်တို့ NASA ကသူလဲအာဏာလဲရထားအောင်ရအောင်သူလက်ထဲရောက်လိုက်ချင်းမဟုတ်ဘူး Facebook ကနေ white law တော့ဘေးတော့ NASA ကရဲ့ Facebook account တွေ page တွေအကုန်ပြုတ်ချန်နိုင်ငံတော်ပိုင်း channel တွေဟို blue mark တွေရပဲလေအကုန်ပြုတ်ပုဂ္ဂလိက media တွေ channel တွေအကုန်ပြုတ်အကုန်ပြုတ်တာအကုန်ပြုတ်ပြီး Facebook နဲ့အဆက်အသွယ်ရှိထားတဲ့သတင်းဌာနအကြီးကြီးတွေကဒါလည်းတင်ကြံခဲ့တာตรอซูซูว่าဖြစ်သွားပြီတော့ဆိုအစိုးရ VPN ခံခံနေတဲ့ခါကျွန်တော်တို့ idea စပြီ2021လေ VPN သုံးရတယ်ပြဿနာကြီးတက်ကိုအဲ့တော့ VPN သုံးကျွန်တော်တို့ VPN သုံးတော့မသုံးတတ်ဘူးမနိုင်ဘူးတခါမှကျွန်တော်တို့တရား VPN မသုံးဘူးတော့မသုံးတတ်တော့အဲ့တော့လည်းဒုက္ခဟုတ်တယ်ဟောတော့သုံးသားကြလာသုံးနေကြလာသုံးသားကြလာအဆင်ပြေလာတဲ့ချိန်လေးရောက်တော့တခါ VPN တွေတက်ပြီးတော့ဘန်းညဘန်းညဘန်းညကုနာဆကဆိုလဲတယ်ကုနောက်ဆုံးဒီဘက်နှစ်လေးရောက်တော့2024ရောက်တော့တခါပို့ပြီးတော့ထပ်ပြီးတော့ VPN ကိုထပ်ပြီးတော့ထပ်ပြီးကြက်လာတာတွေ့ရတယ် VPN သုံးခံသုံးနေရမှာရတဲ့ခါစိတ်ဆိုးကြပြီးဒေါ်လာတွေထွက်ကြပြီးဆဲတယ်ဟာပို့ဆိုးလာအစိုးရကအမြင်ဆောင်လာတယ်အစိုးရကငါတို့တမ်းမြစ်ကပိတ်ပင်နေကြပဲငါတို့ပြောဆိုခွင့်နဲ့ freedom of expression freedom of ဟို speech တွေကိုတားမြစ်နေကြပဲဆိုတဲ့စကားလုံးတွေပဲအစိုးရကိုပြည်သူကစိတ်ဆိုးရအောင်ပဲဆိုတော့အစိုးရအနေနဲ့ကလည်းဒီပြဿနာကိုဟိုပပနဲ့နဲ့ကိုင်းနေဖြေရှင်းမှုလိုတယ်လို့ကျွန်တော်မြင်တယ်ဟိုက VPN အကုန်တော့ခေါက်တာအကုန်တော့ခေါက်အောင်နေတာပို့ဆိုးသွားတာအခု VPN တွေဖမ်းနေဆိုတော့အခုလူတွေကဖုန်းလူတိုင်းရဲ့ဖုန်းထဲမှာ VPN ရှိတယ်လူတိုင်းရဲ့ဖုန်းထဲမှာ VPN ရှိတယ်လူတိုင်းကိုတော့ဖမ်းလို့မရဘူးပြဿနာအဲ့တော့VPN သုံးရင်ဖမ်းလာတယ်ဆိုတဲ့ကိစ္စကြီးကပြဿနာကအခုအစိုးရကဘာမှတရားဝင်ကြီးညာထားမရှိပေမဲ့အောက်ခြေမှာကျတော့တချို့နေရာလေးတွေမှာကျတော့ဟိုအောက်ခြေရဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေရှိပါတော့ဗျ။ဘာညာတွေကလည်းရှောက်ပြီးတော့ပေါက်ကြရလုံးလုံးမှာပေါ့။လုံးမှာမျိုးရှိတော့အဲ့ဒါမျိုးတွေရယ်တယောက်စားနှစ်ယောက်စားလုံးပြီးသွားရင်အဲ့တယောက်စားနှစ်ယောက်စားက100နေရာ1000 2000လို့ဒိဗ်ပဲဖြစ်ပြီးတော့သတင်းတွေကပြန်သွားအောင်။ဟုတ်ပြီခုနော်ဆိုကျော်မင်းမင်းတယောက်လည်းဒီ VPN ကြောင့်တော်တော်လေးဒုက္ခရောက်နေပုံပေါ်တယ်ပေါ့နော်။ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ CDN ဘူကြီးထက်မြတ်ဆူနေပေးသွားတဲ့ကချင်စည်တင်အသုံးတချက်ကိုတူနားထောင်ကြရအောင်နော်။အသူရဲ့ YouTube channel မှာလည်းတော်ရောက်ရင်မှအားပေးလို့ရပါတယ်ဗောနော်။အခုဆိုရင်ဒါဒီလိုက်သားကိုသူတို့တိုက်မယ်ဆိုပြီးကြွကြော်ပြီးရနောက်ပိုင်းမှာတိုက်ပွဲတွေနည်းနည်းဖြစ်လာသေးတယ်။ဖြစ်လာပြီးရချင်းမှာဘယ်အချိန်မှာဒီကောင်တွေအတွက်အချိန်နေစိုးသွားလဲဆိုတော့
မွန်လိုက်ကစစ်ဝေးချောင်စကန်ကိုသွားပြီးတော့ဟောနေဖျားပြင်းလက်နဲ့နဲ့ပြစ်လိုက်တဲ့အချိန်မှာဒါ29ဦးပေါ့နော်29ဦးအဲဒါတိမဲ့ပြစ်လာပြစ်သူ29ဦးထိခိုက်သွားတယ်စစ်ဝေးချောင်အမှန်တကယ်အဲစစ်ဝေးချောင်เนี่ยသူကဒီကစူးတို့အဲနန်ဆန်ရန်တို့ကန်တော်ရန်တို့ပေါ့နော်အဲအဲ့လိုမျိုးဘက်ကနေပြီးတော့ဒါ2017အဲတကြောပြန်စစ်ပွဲတွေဖြစ်တဲ့အချိန်မှာစစ်ဘေးရှောင်ရတဲ့အဖွဲ့တွေစစ်ဘေးရှောင်အဲ့အဖွဲ့တွေကြာပြီနော်အဲကြာပြီအဲ့အဖွဲ့တွေကအဲ့ရနေမှာမော်လန်ခက်ကိုစစ်ဘေးရှောင်နေတဲ့ဟာလေအိုးရင်တဲ့စစ်ဘေးရှောင်နေရတဲ့ပြည်သူတွေကအခုဒုတိယတစ်ခေါက်ဖြစ်တဲ့အချိန်မှာအဲ့လိုမျိုးဒါကြေကွဲစရာဖြစ်သွားတယ်ပေါ့နော်ဖြစ်သွားပြီးတဲ့အချိန်မှာဒါ KIA ပြန်ပြီးတော့လက်တော့ပြန်တယ်ခုနပြောရင်အေးလိုမျိုးပေါ့တကယ်ကြာတရားအဲ့ဒါဆိုတော့ဟိုသူတို့လက်တော့ပြန်ပြီဆိုတဲ့အချိန်လဲရောက်ရောစစ်တပ်ရဲ့စခန်းနေရတခုပြီးတခုပြုတ်လာတကယ်ကြာဟောအခုတချို့စခန်းကြီးတွေကမထင်ရဘူးပေါ့တရားအဲ့ဘဝင်ဘဝအတခုခွန်တက်ကုန်းခွန်ခွန်တက်ကုန်းဆိုရင်ဒါတက်မကုန်းပေါ့နော်တက်မမှုထိုင်တဲ့ကုန်းအဲ့ကုန်းကနေပြီးတော့ဒါအမြောက်တွေဆင်ထားလာဆိုလိုင်စာကိုဆင်ထားလာချိန်ထားလိုင်စာကိုချိန်ထားပုံစံပြကြောင်းဆင်ထားပုံစံပြကြောင်းဆင်ထားမိတွေဆိုမြင်နေရကွာအဲ့ကုန်းမတက်ပြီးတော့ပြောရဲချိန်မှာအဲ့လိုဘုံရှင်ဝင်ကျွမ်းစာနဲ့ပြောတဲ့အဖွဲ့တွေရှိတယ်ရှိရဲ့ဂျုံရဲ့လှုပ်ကြည့်လိုက်အဲဒီနေရာကနေပြီးတော့အမုတ်ချေပလိုက်လို့ရတယ်လို့ဘာလို့အဲ့လိုမျိုးတွေအထိလှုပ်သူတို့တွေပြောခဲ့ချလာပြောခဲ့ချကိုကိုအဲ့လိုတွေအထင်ကြီးခဲ့ကြတာခေါင်းဆောင်တွေပေါ့နော်ဒါပေမဲ့သူတို့မသိကြတာသူတို့ရဲ့အောက်ကလောင်းငေသားတွေပေါ့နော်စစ်သားတွေရဲ့ဆွမ်းဆောင်ရည်ကဘယ်တော့ဒီနေပါသွားပြီလဲဆိုတဲ့ဟာကိုသူတို့မသိကြတိတယ်ဆိုရင်တော့မှသူတို့ပြင်ဆင်ခြင်းမရှိတော့မရှိတော့သူတို့အရင်တော့ကလှုပ်ခဲ့တဲ့ရရဆွဲဆူထားတဲ့စစ်သားတွေကအခုချိန်မှာဘလို့မှအဆင်ပြေနိုင်ကြအကြောင်းမရှိတော့ဘူးအဲပြီးတော့ချို့ဟာတွေပေါ့နော်ဟိုဒါကြောင့်မလို့အခုနောက်ပိုင်းဆိုရင်သူကစစ်မှုထမ်းဟောင်းတွေပြန်ပြီးတော့ခေါ်တယ်ပေါ့နော်အဲ့ဘာလို့အတွေ့အကြုံပြန်ပြီးတော့သူတို့လိုချင်တာအတွေ့အကြုံရှိခဲ့တဲ့လူတွေကိုပြန်သုံးချင်တာပေါ့နော်အဲ့လိုမျိုးဟာတွေကလည်းအခုချိန်မှာသူကနောက်ဆုံးနည်းလမ်းနေထုတ်သုံးနေရတာပဲပြောရတယ်ပြောဒီမှာရှိတဲ့စစ်သားတွေနဲ့အဆင်ပြေလို့အရင်ကနားသွားတဲ့စစ်သားတွေကိုပြန်ဆွဲပြီးတော့ခေါ်မယ်အဲ့ဒါဆိုရင်အဆင်ပြေပါမလားတကယ်ချင်းစဉ်းစားကြည့်ကွာစစ်တပ်ထဲကနေငါတို့စစ်သားလုခဲ့ပါတယ်ဆိုတဲ့သူတွေအကုန်လုံးကထွက်ချင်တာကြည့်ပဲပြောတရားမှာ80 90လောက်ကထွက်ချင်ကြတာကြည့်အဲ့ထွက်ပြီးသွားပြီဆိုတဲ့အချိန်မှာပြန်လုပေးဖို့ဘလို့မှအင်အားမရှိတော့မရှိတော့ပြီးတော့အဲ့သူကအဲ့ထွက်တဲ့အချိန်ကျမှသူကအေးစစ်စစ်နေရစစ်တပ်ထဲမှာနေခဲ့ရတော့သူတို့အသက်60မပြည့်မချင်းသူတို့ဘလောက်ထိဖိနေချုပ်ချက်ခံပြီးတော့ကိုဘကိုမပိုင်ခဲ့လဲဆိုတာသူတို့သိသွားပြီအဲ့ဒါဆိုအဲ့လိုမျိုးပြန်ပြီးတော့ဆွဲပြီးတုံးတဲ့အချိန်မှာလေအချို့ဆိုရင်အခုစွမှုရဟောင်းတော်ထွက်ပြေးတဲ့ဟာတွေရှိလာပြီတကယ်ချင်းညာပြောရရင်တော့အဲ့ဒါသူတို့အဲ့ဒါကြီးလည်းအဆင်မပြေနိုင်တော့အဲ့တော့ကျတော့အခုနောက်ပိုင်းဒါသူတို့ကကြွေးကြော်ခဲ့ပေမဲ့ဒီ KIA ဘက်ကပဲပြန်ပြီးတော့ပြင်းတာမျိုးတွေသူတို့ကြုံနေရတယ်ဟာဒါဟိုနေ့ကဆိုရင်ဒါဝိုင်းမော်ပေါ့နော်ဒီကိစ္စမျိုးတကယ်ချင်းရွှင်ချောင်းမင်း3-1ပြင်ဝိုင်းမော်58ပေါ့နော်58အဲ့ကြရွှေညောင်မင်းပြရတဲ့ဝိုင်းမော်ဆိုတာသူတို့သိတယ်ရွှေညောင်မင်း3-1တိုက်ခံရမယ်ဆိုတာလည်းသိတယ်ဘာမှမလုပ်နိုင်ခဲ့ဘူးဝင်ပြီးတော့စောင့်နေတဲ့အချိန်မှာအော်တိုင်းမဲ့ဖြိုသွားသေးတယ်အဲ့တက်ထရရှိရဲ့ကိုယ်လေးခုံးလုံးလက်တာတိုင်းပြေးတာအာတက်ကြီးတိုင်းထားခဲ့တာပြေးကြတာပေါ့နော်အဲ့တော့3-1ကြီးတိုက်ပြီးသွားရင်ရွှေညောင်မင်းတိုက်ပြီးသွားဆိုတဲ့အချိန်မှာဆက်တိုက်မယ်ဆိုရင်ဝိုင်းမော်ဆိုတာသူတို့အကုန်လုံးသိထားပြီသားအခုလည်းအဲ့ဝိုင်းမော်ပြင်းခံရပြီပေါ့နော်ပြင်းခံရပြီဝိုင်းမော်မျိုးကကျိုးစိုးပိုင်းဆုံးဆိုတဲ့ဆိုင်ဖို့အောက်မှာပေါ့နော်ပြေးနေလွားနေကြတဲ့ဗီဒီယိုဖိုင်တွေမှာထွက်လာတယ်ပေါ့နော်အဓိကသူတို့ကဘလောက်ပဲသူတို့ပြင်ဆင်ထားပါတော့လုံးဝသူတို့တွေးထားသလိုမျိုးအချိန်ကောင်းတဲ့ဟာမျိုးသူတို့မရှိတော့ဖြစ်မလာတော့ဟိုဘက်ကဒီပဲရှယ်ကြိတ်ပါလေတချို့ဟာတွေမှာဘယ်လိုပြောမလဲကြီးညာပြီးတော့တိုက်တယ်လို့ပြောလို့ရတဲ့အနေထားပဲပေါ့နော်အဲဒါကုနာဟာဆိုကြီးညာပြီးတိုက်တာပဲ3-1ပြီးသွားရင်ဝိုင်းမော်ရောက်ဝိုင်းမော်ကတော့ပြီးရင်3-1ပြီးရင်လာတိုက်မယ်လို့ပြောထားရတယ်အတူတူပဲအဲဒါမဲ့လည်းအဲ့အခုလက်ရှိတိုက်ခံရတဲ့အချိန်မှာသူတို့ဘာမှမလုပ်နိုင်ဘူးပေါ့နော်အဲအခုဆိုရင်တစ်ခုပြီးတစ်ခုဆက်ပြီးသိမ်းသွားမယ်ဆိုတဲ့ဟာမျိုးတွေပဲသူကမြင်နေရအခုဘမော်ဆိုလဲဟိုပြောတာပြောတာစစ်တက်ရတာတင်ကြတခုတော့ရှိရအောင်လွယ်ကူတဲ့ຢာတော့မဟုတ်ဘူးချိန်လဲပေးရတယ်တကယ်တိုက်ခူးတဲ့လူတွေဆိုရင်နားလေတယ်ပေါ့နော်အဲချို့ဟာတွေမှာရင်းနှီးရတာပြီးဆက်ရတာအများကြီးရှိအများကြီးရှိအဲ့တော့ကျတော့အဲ့လိုအပိုင်းတွေမှာတော့တို့တွေကစိတ်ရှည်ဖို့လိုတယ်တိခံရမယ်နောက်တစ်ခုကတို့သတိထားစီချင်တာပေါ့နော်သတိထားစီချင်တာဆိုတာအခုဆိုရင်ဒါစာက27ပေါ့စာက27ဒီဘုံဘုံမှာဆိုရင်သူကအဲ့တမမှုကပေါ့နော်တင်မလက်ကသူကရွေးပြီးကောင်းကောင်းသုံးရွေးပြီးကောင်းကောင်းသုံးတယ်သူကဘာကြောက်လဲဆိုတော့သူပြောထားတာရှိသူတူတက်ဖွဲ့မှုတွေကိုသူစီဝေးလောက်တဲ့ချိန်မှာသူကဒီဘက်ကဒရုန်းကိုကြောက်တယ်ပြီးရင်သူတို့စီကနေဆုံးရှုံးသွားတဲ့လက်နက်ကြီးတွေနဲ့ပြန်ထုတ်ခံမှာကြောက်122 155 120အဲ့လိုဟာမျိုးတွေပေါ့နော်အဲ့လိုဟာမျိုးတွေဒေါ်လိုင်းတက်ဖွဲ့တွေကပြန်ပြီးတော့အသုံးပြုပြီးတော့ပြန်ပြင်းခံမှာသူကြောက်ကြံတဲ့ဟာသူကြောက်ပေါ့နော်အဲ့ဒါသူကအခုအဲ့ဒါကိုရွေးပြီးနဲ့ဘလို့ထိန်းလဲဆိုတော့ရွေးပြီးတော့ဒီအချိန်တိုင်းကောင်းဝင်ပုံမှာရှိနေအောင်လုပ်တယ်အဆိုတာရွေးပြီးဒဇင်းနားမလားဒဇင်းတက်ပေါ့အဲအဲ့ဒီဟာမျိုးအတွက်ကိုသူကလုံးဝ24နာရီဖြစ်နေအောင်သူကလုပ်ထားတယ်အဓိကတော့ကောင်းကင်ဘုံကနေပြီးတော့သူကြည့်မယ်ဆိုတာ
သူစီမှာဆုထားတဲ့ခရမ်းကတိုက်ပွဲအကြီး15ပွဲစာလောက်တိုက်လို့ရတဲ့ခရမ်းကိုသူကဆုထားတယ်ဆုထားတယ်ဆုထားတယ်ဆုထားပြီးတော့ဒါပြည့်မတ်မှတ်ပုံတင်အောင်စိတ်နေအောင်တင်တယ်တင်ထားတယ်တင်ထားတယ်တဲ့သူစီမှာရှိရဲ့ဒီလက်နဲ့ကြီးဒီထောင်ထားတဲ့တရင်တွေအကုန်လုံးပြီးရင်သူစီမှာရှိတဲ့ဒါခုနလို155လို့122လို့အဲလိုဟာမျိုးတွေအကုန်လုံးတော့အရင်လိုပြည့်မတ်မှတ်ပုံတင်ငါတို့ကခွင်းနေမှာပဲချင်းချားစရာအဲချင်းချားတဲ့ဟာမျိုးအခုကအမဟုတ်စိတ်နေအောင်တင်ထားတယ်တင်ထားပြီးအမြန်ဆုံးပြက်ခတ်အောင်သူလုပ်တယ်ဒါသူ့ရဲ့နီလန်းပေါ့နော်ตัวไอ้หลุบาลุหลุท่าเลยสอตะผักกะโตไลน์ตะผ่วยเนี่ยดีตรุเสียเนี่ยตั้งซียามิเนี่ยคุณน่ะโลเล่นแห่จีดิบ่เนาะไอ้ဥษาดิเนี่ยสอได้ขาจายินตัว UV เนี่ยจิเบน้าก็นี่สอล่ะเลยสอล่ะเลยเออไอ้ไอ้ตัวกูตัว UV อ่อเปลี่ยนได้เปลี่ยนไล่ไหนอ่ะกาวนาโฉชิ้นเป็ดไหนพวกตัวกูตัวหลุดเลยบ่เนาะไอ้ဥษาเนเน่ตรุตัวต้องวินนี่ต้องวินต้องวินเนี่ยเนาะไอ้ဥษาโตอ่ะดาตู้เนี่ยอาตาเจ้ากูตะมินเปาะปะล่ะบ่เนาะเปาะปะพี่แล้วก็เราไอ้ဥษาโบลูนีแลเนี่ยဖြည့်ชิ้นมั้ยဖြည့်ชิ้นมั้ยบ่ဖြည့်ชิ้นมั้ยบ่เนาะ तू จောက်ได้หาได้ก็เราคู่แท้เปาะละกัวပြတူဖြည့်ရှင်းနေတဲ့ပုံစံမျိုးလည်းထည့်ပြောတယ်ဒါကတို့တက်ဖက်တွေတည်စီချင်တာပေါ့နော်တည်စီချင်တာပြီးတော့အဲတခုမှတော့သူ့အတွက်လွယ်ကူတဲ့အရာဖြစ်မှာမဟုတ်ဘူးအဲမဟုတ်ဘူးအဲပြီးတော့သူ့စီမှာရှိတဲ့စစ်သားတွေကတို့ထင်လို့စစ်သားတွေမဟုတ်တော့ဘူးစစ်သားမဟုတ်တော့ဘူးအဲ့ချက်ကသူ့အတွက်ယူပေါ့လို့ထင်တယ်အဲအဲ့ကြတော့ယူပေါ့လို့ထင်တယ်သူ့ဘာသူဘလောက်ပဲဒါနိပညာနဲ့တာလုံအောင်ပဲလှုပ်လှုပ်ပေါ့နော်အဲဒီတော်လိုင်းတက်ဖက်တွေဘက်ကချိန်တန်ရင်ဒီနီလန်းကိုဖြည့်ရှင်းဖို့အတွက်တခုခုပေါ်လာလိမ့်မယ်။အဲ့လိုပေါ်လာတဲ့ခါကျရင်သူတို့ဆက်ပြီးတော့ခန်းစားနေအောင်ပဲဗောနော်။ဟမ်ဟုတ်ပြီဗောနော်။အဲဆိုတော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲ။နောက်ဗီဒီယိုမှာအလုံးတင်ရင်မှတွေ့ဆုံကြအောင်မယ်။